သက်ကြီးပေမဲ့ပျက်စီးသေးပဲရှေပလန်နဲ့ဂိုးတွေတွင်းနေတဲ့ကာဗာနီအသက်38နှစ်အရွယ်ရှိပြီဖြစ်ပေမဲ့ဥရုဂွေးဝါရင်တိုက်စစ်မှုကာဗာနီရဲ့ခြေစွမ်းကတော့အကြပတ်မရောက်သေးပဲပုံစံကောင်းပြသနေစေဖြစ်ပါတယ်ဥရောပထိပ်သီးကလပ်တွေမှာဖြတ်တန်းကစားပြီးနောက်ကာဗာနီဟာအာဂျင်တီးနားကလပ်ဘောကာဂျူနီယာကိုအလွတ်နဲ့ရောက်ရှိနေပါတယ်။ကာဗာနီဟာတောင်အမေရိကမြေမှာအသက်ကြီးပေမဲ့ပျက်စီးတာကိုတွင်းကိုးတွေနဲ့တက်တည်ပြနေပါတယ်။ဘောကာဂျူနီယာဟာမက်စလာ23ရက်ကအင်္ဂွေမှာစင်ထရယ်နော့တီနဲ့ကစားခဲ့ရပြီး3ဂိုးအပြတ်အနိုင်ရခဲ့ပါတယ်။ကာဗာနီကခြေစွမ်းပြပြီး2ဂိုးတွင်းခဲ့တယ်လို့ဒုတိယတွင်းကိုးကတကယ်ကိုအပြန်စားဂိုးဖြစ်ခဲ့ပါတယ်။ကာဗာနီဟာဘိုက်စကယ်ကန်ချက်နဲ့တွင်းယူခဲ့တာဖြစ်ပြီးပြိုင်မက်ဂိုးသမားဘလို့မှမတက်နိုင်ပါဘူးပိုဆန်ကောင်းပြတ်သားခဲ့တဲ့ကာဗာနီဟာဘောစင်တလျှောက်အကောင်းဆုံးကစားသမားဆုကိုလည်းရခဲ့ပါတယ်သူဟာမနစ်ကယာတီထက်ဒီယာတီမှာပိုကောင်းနေပြီးပြိုင်ဝဲဆုံး6ပွဲမှာ6ဂိုးတွင်ပေးထားပါတယ်ဒါအပြင်နောက်ဆုံးကစားခဲ့တဲ့9ပွဲမှာလည်း6ဂိုးတွင်ကတော်တော်ကိုဟုတ်နေပါတယ်မနစ်ကတော့16ပွဲမှာ3ဂိုးသာတွင်ယူခဲ့တာပါကာဗာနီရဲ့ခြေစွမ်းပြနေမှုကိုမြင်ပြီးဥရုဂွေးတိုက်စစ်မှုကိုလွမ်းဆုတ်မိကြောင်းမန်ယူဖန်တွေကပြောဆိုနေပါဗျာ